ယခုသုခိလို့ပြောနေကြပါတယ်ဘုရားသာသနာကွယ်ပြောင်းနိုင်ပါသလားမှန်တယ်သုခတ်ဆိုတာသုတ်ယုတ်လာတဲ့ခေတ်ဟာခုမှစားတာမဟုတ်ဘူးကောရမဘုရားမပွင့်ငင်ကလေးကလူ၄ယောက်မှာ၃ယောက်ကတရားပြက်ပြီးတော့တယောက်ပဲလူကောင်းချန်တဲ့ခေတ်ဒါကလိယုဂသုခကာလလို့ခေါ်တယ်၄ယောက်မှာ၃ယောက်ကအဆိုးတယောက်ပဲအကောင်းရှိတယ်အဲ့ဒီခေတ်ကာလသတ္တဆုတ်တယ်ဆိုတာဘာတွေဆုတ်လာတော့လို့ပြောမယ်ဆိုရင်ကိုချင်းတရားတွေဆုတ်တာနံပါတ်၁ကိုချင်းတရားတွေပြက်ပြားလာသည့်အတွက်ကြောင့်ယာတိဥရုတွေပြက်ပြားလာတယ်တိတံတွေယာတိဥရုပြက်ပြားတဲ့ပုံမှာဒီမြေဩဇာတွေခန်းချောက်လာတယ်မြေဩဇာခန်းချောက်တဲ့ပုံမှာဆက်ပြိုးတဲ့တိနံတွေကလည်းအစီဩဇာတွေရုတ်တရော့လာတယ်အဲ့ဒါလို့လူလောကကြီးကဆုတ်ယုတ်မှုဟာကိုချင်းတရားဆုတ်ယုတ်ပြက်ပြားမှုနဲ့ဆက်နွယ်ပြီးတော့ဥရုတွေပြက်ပြားတယ်เนาะမြေစီမြေလွှားတွေပြက်ပြားတယ်နောက်ကြတော့လူတွေစားတဲ့သီးနှံတွေရဲ့စီဩစာရော့တယ်အဲ့ဒါကိုအကြောင်းပြုပြီးလူတွေဟာအသက်တိုးလာကြတယ်ဒါဆုတ်ခက်လို့ခေါ်တယ်ပေါ့အဲ့ဒါလို့တစ်ခုနဲ့တစ်ခုဆက်ပြီးတော့ဆုတ်လာဘုရားသာသနာကွယ်ပြောင်းနိုင်တာပေါ့မိတို့ထိမ့်သိမ့်ကာကွယ်ကြရပါမည်ဒီထိမ့်သိမ့်ကာကွယ်ရမှာတော့မိမိရဲ့တက်ရှိမှုမှာရသော်ဘုရားရဲ့တရားတော်တွေကိုပတ်သားနာယူခြင်းကိုယ်တိုင်ကျင့်ကြံကြိုးကိုအထောက်ခြင်းကိုတသက်တာကိုဘဝတမိုင်းဘေးတောင်ဝင်လို့ပြောတဲ့အတိုင်းပဲကိုဘဝမှာကိုယ့်ကိုထိမ့်သိမ့်သွားချာပြီးတော့လက်ဆင့်ကမ်းသွားကြမယ်ဆိုလို့ရှိရင်တော့ဒီသာသနာဆက်လက်တည်နေဦးမှာပဲသင်ကြားခြင်းသင်ပေးခြင်းပို့ချခြင်းကိုယ်တိုင်လက်တွေ့ကျင့်သုံးခြင်းဆိုတဲ့ပရိယတ္တိယဝသာသနာ့တမူလန်းလို့ဆိုတဲ့အတိုင်းဘုရားရဲ့အဆုံးအမတွေကိုသင်ယူကြမယ်စင်စဲမဲ့ပြပို့ချပေးကြမယ်ဆိုလို့ရှိရင်တော့ဒီတရားတော်တွေဟာလူတွေရဲ့နှလုံးသားထဲစင်စဲမဲ့ပြရောက်တော့အဲ့ဒါဆိုလို့ရှိရင်ထိုက်တဲ့လောက်တော့သာသနာတည်နေပါဒါကြောင့်သာသနာတည်ထမ်းဖို့ဆိုလို့ရှိရင်ယေရှုဘုရားရဲ့အဆုံးအမတရားတော်တွေကိုသင်ယူခြင်းပို့ချခြင်းဟာအခြေခံအကြဆုံးပဲနာယူရမယ်သင်ယူရမယ်မှတ်သားရ